မခံစားနိုင်တော့မခံစားနိုင်တော့ဆိုမင်းဘာသိချင်လို့လဲခက်ပြောမှာဘာသိချင်လို့ဟမ် တိတ်ကြားချင်နေရပေါ့တိတ်ကြားချင်နေဖြည့်ပေးရမှာပေါ့ကျမဘာဖြစ်ချင်လဲဆိုတော့ကျမရှင့်ကို ဟိုလားအဖြေနဲ့ဟောမင်းမဖြေခင်ငါမေးတာကိုရင်ဖြေ အဖြေမလို့လေအခုရှင်မင်းနေတာဖြေမလို့ အခုပြောနေတဲ့မေးခွန်းကိုပြောတာမဟုတ်ဘူးငါနောက်မေးမဲ့မေးခွန်းကိုပြောနေတာငါမေးတာကိုရင်ဖြေ ဆက်ရှုပ်ရကြရမှာမင်းပြီးရင်ရှင်ကြားချင်နေတဲ့ဘာဖြစ်ချင်နေလဲဆိုတော့ကျမဖြေမယ်ရှင်းလား ပြီးရောမေးပြီမင်းကိုချစ်လား ဟမ် ကိုချစ်လားလို့မေးနေတာ ရှင်ယူနေတာရှင်နဲ့ကျမရံဖြစ်နေရနော်စကားများနေတာ ရန်ဖြစ်နေတာကိုသိတယ်လေကိုမေးတော့ရင်ဖြေပါမင်းကိုချစ်လား သွားစမ်းမှာအဓိပ္ပာယ်မရှိရကလေးကလေးလာပြောမနေနဲ့ ဟောအထိပ္ပယ်ရှိရပါဘောတိတ်ကိုအထိပ္ပယ်ရှိလို့ကိုမေးနေတာကိုချစ်လား ဘာလာမေးနေရလဲ ကိုချစ်လားလို့မေးနေတာ မသိဘူး တမ်းသိပါတယ်ဖြေလိုက်ရင်ပြီးသွားမှာနော်တမ်းကိုချစ်လားတမ်းကိုချစ်လားလို့ လာမမေးနဲ့မသိဘူးသွား တော့ဖြေမကြမချင်းဘူးရောကိုချစ်လားတမ်းကိုချစ်လားလို့ချစ်လေကိုချစ်လားကိုမဖြေမချင်းမေးနေမှာတော့ကိုချစ်လားမရဘူးဒါကချစ်တယ်လို့ပြောတယ် ကိုနေတိရှင်ဘလို့ဖြစ်နေ ချစ်တယ်ကြားတယ်လို့ချစ်ပါကိုချစ်လား ချစ်တယ်ရှင်ချစ်တယ် ကဲပြီးပြီဘာမှဖြစ်เสียအောင်မလို့တော့ချစ်လေးလည်းကိုချစ်တယ်ကိုလည်းချစ်လေးကိုချစ်တယ် ခုနကချစ်လို့ရန်သူကြီးတယောက်လို့ပြောစကားငန်းနေဘူး ချစ်လေးကဘာဖြစ်လို့လဲကိုတစိမ့်လိုပဲပြန်ပက်နေ ပတ်မှာပေါ့ကိုကမဟုတ်တာလားဆွဆွဲနေ မင်းလည်းမဟုတ်လို့လားလောက်တော့မှမဟုတ်တော့ အော်မဟုတ်တာဘာဖြစ်လဲဘာဖြစ်စလဲရှင်က တော်ပြီဘာမှမကြည့်ချင်တော့ချစ်လေးနဲ့ကို